ကံမီရံမေကံမီယပရဒံမီယမနေတိယပနေတိယပြေသုတော်ရတ်ကုန်တော်သာဝရရှင်ဤနေတုဘုရတော်သရဏာဤဒီကိုယ်ဝဲအားထားခြင်းတို့ဒီယံဒီကြောင့်ကြပါပဲတော်ဤစัจ သေသာလီဗံဇေယျတို့ဗုဒ္ဓမာတိယယအောင်းသောဉာဏ်ပညာနှင့်ပတ်သက်သုမင်တ္တပါမိ။ဉာဏိသရဏံရေလိုသုမင်ကိုဇာကျေယောဒီမေလာမေလာတိအောင်းမြတ်တော်မေလာတို့ဖြစ်ပါသည်။ခေမခေမနိပိပိဘုဒ္ဓမာတိယကြပါပေတော်၏။ Namo Tathā Bhagavato Arahato Sammā Sambuddhassa. Namo
Agudo, ni el que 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 ni el que
Dharma tisale dan yama mudde de di homi vira muga devi. Tam bhagavanda do chino miyabhya ama. Niyama gangiri dan yeji kese huvi nini ji diya bolo chi yama miya devi da do di. Namo gaya vadhi mano chine ye. Endali yujo le do muga. Shiko unyo ya vado di nyaswa.
ချေသဘောပြတဲ့ဘောလေးကိုတသိမ်းမှဖြင်းအောင်မြောင်းကြည့်တဲ့တော့ဉာဏ်ရဲ့အလို့ခန္ဓာကိစ္စကဒုက္ခသစ္စာကြည့်နေတဲ့ဉာဏ်ကအမဂ္ဂသစ္စာဖြစ်သိရှိရတယ်ပေါ့ကြည့်ရတာသိရှိရတယ်ဇွဲရှိရတိခံကြည့်ရခန္ဒီပါရမီဓာတ်ကိုတော့ဖြည့်ထားတယ်။ဉာဏ်လေးမှတိခံခြင်းတရားကိုအမြဲတမ်းဆောင်သွားရတယ်။ဒါကြောင့်မို့လို့ပုံမူရပေါ်တယ်ပေါ်တယ်မှသတိချောင်းကြည့်၊နှုတ်မူရပေါ်တယ်ပေါ်တယ်မှသတိချောင်းပညာနဲ့ကြည့်စေအမူရပေါ်တယ်ပေါ်တယ်မှသတိထောက်ကူတာဉာဏ်နဲ့ကြည့်။ဉာဏ်စိတ်လေးပေါ်ပေါ်။ကောင်းတဲ့အာရုံကိုခံစားပြီးဖြစ်စေ။မကောင်းတဲ့အာရုံကိုခံစားပြီးဖြစ်စေ။ဝန္တာတရားဝန်နေတရားစိတ်ပစ္စည်းရ။အဲစိတ်ပဲအာရုံလေးပေါ်ပေါ်ပေါ်တိုင်းပေါ်တိုင်းမှာဒီဉာဏ်နဲ့ကြည့်လိုက်အရှိခန္ဓာဒီအကြည့်ဉာဏ်ရှိခန္ဓာဒီအကြည့်ဉာဏ်အောင်ဒါကဇက်ပဲဖြစ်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 ဒီအတ္တဖြစ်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 အမြဲမပြတ်ဒရဇမပြတ်ကြည်ရမီအဲ့ဒါဆိုခန္ဓာတကောလုံးမှာမဖောက်ပြန်တဲ့အရှိမရှိတော့ရုပ်ဝဏ္ဏလက္ခဏာကိုရုပ်ကံနာဆိုရုပ်ကံနာကိုရှိနေသည်တဏ္ဍကာလပါလို့မြေနာဖောက်ပြန်နေတာ။ကိုယ်ဟာရှင်းသာကြည့်ပြီးကြည့်နေတယ်။စိတ်ထဲမှာကျင်တဲ့စီရဖြစ်ဖြစ်မကျင်တဲ့စီရဖြစ်ဖြစ်ကောင်းတာမကောင်းတာအရင်ကမေးပေါ်ရှိပေါ်လာသည်မြတ်သောသင်္ကတတရားတို့သည်အမြဲမကတရဇဖြစ်လည်းဖြစ်ပြည့်လည်းပြည့်ခန္ဓာလည်းခန္ဓာကိစ္စခန္ဓာကတော့မြဲတဲ့သူကိစ္စတို့မြဲတဲ့ဆောင်ပြီးတော့ပြတ်တယ်ဘုရားယောဂီကကဲတဲ့ကြည့်နေတာကျောင်းမြတ်ဆိုင်ပြီးတော့တက်ပြပြီးကြည့်နေရခန္ဓာထီချမ်းနေတယ်။ဒီသိကြည့်လိုက်။ဆက်စင်ကြည့်လိုက်ဆက်စင်ကြည့်လိုက်မရှိမရှိစိတ်မှဖြစ်စိတ်မှဖြစ်သွားတယ်။ဒါကြလဲစိတ်မှဖြစ်တာလဲစိတ်မှသူသဘောကိုဖြစ်ဖြစ်ဖြစ်စိတ်ဖြစ်ဖြစ်သူသဘောကိုဖြစ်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 နေတာ။ဖြစ်တဲ့လောကလည်းခန္ဓာအလို့ပြတဲ့လောကလည်းဉာဏ်လို့ချက်တာလို့ပြတတ်လို့ခန္ဓာလို့ချက်တာနဲ့ပြတတ်လို့ကြည့်ကြည့်နေတာလည်းဉာဏ်ရဲ့လို့ဉာဏ်ကတော့တလောကြီးတလောကြီးတလောကြီးခွာခွာပြီးတော့စတိုင်းမှမှကြည့်ပြရအနည်းအားဖြင့်တောင့်မထမ်းကြည့်ရတောင့်လည်းမထမ်းနဲ့ကြည့်လည်းမထမ်းနဲ့အောင့်လည်းမထမ်းလုံးလည်းမကျွနဲ့ရှာလည်းမကျွနဲ့အောင်းလည်းမကျွနဲ့ရိုးရိုးလေးစိတ်ကိုထွက်တဲ့ခန္ဓာကိုယ်ကအေးအေးစိတ်ကိုသက်ကောင်းတဲ့ဓာတ်လေးနဲ့စိတ်ကိုသက်ကောင်းတဲ့ဓာတ်လေးနဲ့ကြောင်းရည်လေးဆိုင်ပြီးကြိုက်ကပြီးတော့ကြည့်နေမှာကြည့်ခန္ဓာအကြည့်ညာပေါ့မဆေရခန္ဓာမနေတဲ့ညာခန္ဓာကပေါ်လာတဲ့မန္တမြတ်ဆိုတော့မဆေရကြည့်လို့ငါကမှတ်တယ်လို့မဆေရနဲ့မှတ်နေတာမဆေရခန္ဓာကဖြစ်ပြီးပစ္စည်းတဲ့လို့အဲ့ဒီလည်းကမကင်လို့မြေရှင်ပဲပေါ့ခန္ဓာကဖြစ်ပေါ်လာတဲ့မဲ့တော့သင်္ခါတနေရာလို့အမြဲတမ်းလို့ဖြစ်အမြဲတမ်းလို့ဖြစ်အဘုတရားနာတဲ့အချိန်မှာကြည့်တယ်တရားမောတရားနဲ့ဒီချိန်လေးမှာခန္ဓာကိုယ်ရဲ့ချင်းချမ်းမှုကက်ကတိ
အမြဲတမ်းပဲတရားပြင်းပြင်းပစ္စည်းနေတာကခန္ဓာဒုက္ခသစ္စာဖြစ်ခြင်းနဲ့မရှိဘူးဖြစ်ခြင်းနဲ့မရှိတော့ဘူးဆိုတာနိရောဓသစ္စာဖြစ်ပါမယ်နေရာဖြစ်ပြီးပြည့်စည်နေတာလေးကဒုက္ခသစ္စာသင်္ခါရတရားခြေချင်းချင်းလက္ခဏာကကလေးကိုဉာဏ်နဲ့ကလုတ်ကလုတ်ကလုတ်လို့သုတုတိတာတိကမေကသစ္စာအသင်္ကတတမေကသစ္စာဒီအသင်္ကတတနိဗ္ဗာန်တက်ကိုဉာဏ်နဲ့ထုတ်ကပ်ပြီးမျက်မှောက်ပူသွားလိမ့်မယ်ခန္ဓာကြီးကအမြဲတမ်းလူသဘောကိုအမြဲတမ်းထောင်ပြနေတယ်ကိုကတော့ချိန်သားပဲကြည့်ကြည့်ရအောင်ချိန်သားပဲကြည့်အသက်ကပ်ပြီးဒီထဲမှာမကြည့်ရအောင်ကိုထိချနေတဲ့ယောဂီတို့ခန္ဓာခန္ဓာကကြောင်းယောဂီနေခန္ဓာဒီမှာကြည်သာဒီမှာကြည်သာဒီမှာကြည်သာလို့ခန္ဓာကဆောင်ပြတယ်ခန္ဓာကပြတာလေးကိုစိတ်ကိုချောချခန္ဓာကြည့်တော့အေးစိတ်ကိုသကောက်သက်သာလေးနဲ့ကြောင်းကြပြီးဆိုင်အကြည့်ခန္ဓာဒီအကြည့်ညာအောင်တရဇက်ဖြစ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 ်နေတဲ့တရဇက်ဖြစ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 ်တခါနဲ့ခကြင်ကြင်လေးပြီးပေါ်ပြီးဖြစ်ဖြစ်သွားတယ်တခါနဲ့ခပြင်းမှုဖြစ်ဖြစ်သွားတယ်ဘယ်လိုသဘောပဲပေါ်ပေါ်ကြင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 ်ပေါ်ပေါ်တင်းတင်းလေးလေးပေါ်ပေါ်ခန္ဓာရဲ့အကျဉ်းသဏ္ဍာန်မှာပေါ်ပေါ်ခန္ဓာအပ္ပသဏ္ဍာန်မှာပဲပေါ်ပေါ်လာတဲ့အာယုံကိုမြင်ထောက်ပြီးကြည့်ရခန္ဓာကတော့မြေတံလို့ပေါ်နေတယ်မြေတံလို့တရဇက်ပြနေသူ့လို့ပြဒီမှာကြည်တယ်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 ခန္ဓာကအမြဲတမ်းပြတော့ဒီအချိန်သာကတိတောင်းရဆိုင်မပြင်းနဲ့တခါတော့ဝေါ်ဝေါ်တန်းတော့ပြင်းပြီးရပြင်းလာတယ်ခန္ဓာတော့ဒီနဲ့အစီအစီပေါ်သွားတယ်အပေါ်စီနဲ့ဉာဏ်သိပေါ်တော်တဲ့ဒီဘဝန္တနာသိပေါ်ဝန္တနာသိပေါ်ဘာသိပေါ်ပါဘာမှမရှိတတ်ဘူးဉာဏ်လေးကချိန်သားကလေးကတက်ဖြတ်ပြီးကြောင်းရဆက်ပြီးတော့ကြည့်အကြည့်ခန္ဓာလေးအကြည့်ဉာဏ်အောင်မှာရဇဖြစ်နေလို့ပြည့်နေတယ်တို့ဖြစ်ချင်းဖြစ်ချင်းလက္ခဏာဓာတ်ကိုပင်ဒုက္ခသစ္စာလို့ခြင်းပြင်းရဲ့နဲ့ပြည့်ပြည့်နေတာလေသူတော်တို့မြင်းမပိုင်တဲ့ရက်ချင်းချမ်းမိတာလေပါပဲပေါ့ဘယ်အာယုနမိတ်ပဲပေါ့ပေါ်လာတဲ့နမိတ်အာယုရဇက်ကျွန်တော်ကြည့်စကနေပြေအမြင်နဲ့ပဲတလက်တ်ချိန်ချမ်းနေမှုကိုပဲညာနေတဲ့ထောင်ရောက်ရကြည့်ရပုဂ္ဂိုလ်ကိုကြည့်ရပုဂ္ဂိုလ်ကိုကြည့်နေပါလိမ့်ဆိုတော့ဘောမူရသဘောလေးကိုကြည့်ရနှုတ်ရသဘောကိုကြည့်ရစိတ်မှာသဘောကြည့်ရအနာဖောက်ပြန်ကြတယ်ဆိုတော့အရှိတရားပြတယ်အေးကြီးကညံနဲ့ထောင်းပြီးဒီဇိုင်းမှမှကြည့်နေလို့ဆိုပြီးကြီးချေချားတဲ့နေရာပေါ့ခန္ဓာကမြဲမြဲပေါ်တဲ့နေရာလေးကိုစိတ်ကကြောက်ကန်းပြီးတော့ကြည့်နေတယ်
ပင်ညာခန္ဓာကပြနေတယ်ပြတဲ့နေရာတက်ကိုကြက်ကြက်မရှိဘူးယောဂပုဂ္ဂိုလ်နဲ့ပေါ့ဖြစ်ပေါ်လာတဲ့ရတော့သင်္ခါရတရားတို့ဒီမဲရတုနဲ့ခြေလေးပစ္စည်းတဲ့ဒုက္ခသစ္စာကြီးတဲ့ဉာဏ်အမေကသစ္စာဒုက္ခသစ္စာမမေကသစ္စာဒုက္ခသစ္စာမမေကသစ္စာအိုးဒီတိုင်းမှာအကိန့်ကပြီးကြောင်းရဆက်စိတ်ကိုချောချောအဲ့ဒီကခန္ဓာဖြစ်ခြင်းတွေညီလာပြီးဆိုစိတ်ကိုချောချောခန္ဓာချောချောအကိန့်ဒီအတ္တအတ္တမှာလက်ရှိရရှိရှိရှိပြီးတော့မှတ်ရတာမဟုတ်ဘူးယူယူဒီစိတ်ကိုတက်ကောင်းသက်သာလေးနဲ့ခန္ဓာကိုတက်ကောင်းသက်သာစိတ်ကိုတက်ကောင်းသက်သာနဲ့ကြည့်ကံကြည့်ကြည့်အရေးကြီးတယ်ကြည့်ကံပေါင်းဖို့ရည်ကြီးကြည့်ကံပေါင်းဖို့ရည်ကြီးသဘောနဲ့ခန္ဓာလက်ကိုထိုးသိဉာဏ်နဲ့မြင်နေဖို့လို့ဟောတယ်ဆရာဆိုတာအဒီယတော့လုံးလုံးရှိရချာလာလို့ကြောက်အောင်လာမဆရာယောယောလေးပုံမှန်ကလေးစိတ်ကိုတက်ကောက်တာလေးနဲ့ကြောင်းညာလေးစိုက်ပြီးတော့ကြည့်နေ။ကြောင်းညာတဲ့ကြည့်ရမယ်လို့ပါ။ဉာဏ်ရဲ့လို့။ပြပြနေတာလေးကခန္ဓာရဲ့လို့။ခန္ဓာကိစ္စကပြပြပစ္စည်းတဲ့ကိစ္စ၊ကြည့်တဲ့ဉာဏ်ကမေကကိစ္စကချိုးတွင်းပြီးမြင်ရတဲ့ကိစ္စ။ဉာဏ်နဲ့မြင်ရင်မကြည့်ရမယ်လို့ပါဉာဏ်ရဲ့လို့။တရဇတရဇတရဇမကောင်းနေမှမကောင်းနေမှကိုယ်ကမှတ်ရမယ်လို့လေကိုယ်ပြတ်ပြနေရတဲ့ခန္ဓာလို့ကပြတ်မယ်လို့ခန္ဓာကခန္ဓာကိစ္စခန္ဓာကိစ္စကပြတ်မယ်လို့ဉာဏ်ကိစ္စကြည့်ရမယ်လို့ဒီစိတ်ပေါ်ပေါ်ကြည့်လိုက်ဒီစိတ်ပေါ်ကြည့်လိုက်မရှိတော့စိတ်ပေါ်ကြည့်လိုက်မရှိဝန္တာနဲ့စိတ်ပေါ်ကြည့်လိုက်မရှိဝန္တာနဲ့စိတ်ကြည့်လိုက်မရှိစိတ်မှာဖြစ်စိတ်ပေါ်ပြောင်းလို့ရမယ်မှန်ပြီဩဘိဒါစိတ်နဲ့ဩဘိဒါစိတ်ပဇာနာပြီဝိပိဒါစိတ်နဲ့ဝိပိဒါစိတ်နဲ့ပဇာနာပြီပဲစိတ်ပါအာရုံပေါ်ပေါ်ပေါ်လေးပေါ်လေးမှဉာဏ်နဲ့ဆိုင်ခဏတာဖြစ်ခဏတာဖြစ်ဖြစ်ပေါ်လာတဲ့ရတော့ဒီသင်္ခါရတရားတို့ဒီဉာဏ်နဲ့ဖြစ်ပြီးဖြစ်နေတယ်ခန္ဓာလို့ခန္ဓာကိစ္စတရားအားထုတ်တယ်ဆိုတာကဉာဏ်နဲ့အတိုင်းမှကြာအတန်ကြာကြတဲ့အတန်တော့မလဲဘူးကြာကမှကြာတိဖြစ်သွားတာဘောနဲ့တန်ကိုကြာကြမကောင်းတဲ့အတန်ကြာကြကြာလို့တဲ့အတန်ကြာမကြာကြတဲ့အတန်မကြာကြတကုတ်လို့မဟုတ်ဘူးအကြောင်းတက်ခြင်းနဲ့တက်ခြင်းနဲ့မှာအတန်လေးနဲ့ဆုံးနေဆုံးမှာအကြောင်းတက်ကြလေလောဘဒေါသမောဟမြည်တယ်အတိစ္ဆတမှုမှာလေယံဌာနကဒီ6ဌာနမှာလေတာကိုမျက်စိဆိုတဲ့ဌာနမှာလေတဲ့နားမှာလေတဲ့နှာခေါင်းချက်ကိုစိတ်ဒီ6ဌာနမှာပရိစ္ဆတမှာလေတဲ့မြင်စိတ်ကိုကြောရိပ်ခံပြီးတော့မကျင့်တဲ့စိတ်ဒီပေါ်လာတယ်ကျင့်တဲ့စိတ်ပေါ်လာဝန်နေတဲ့ဝန်တာတဲ့ပေါ်လာတယ်ဝန်တာတယ်လည်းမဝန်နေတဲ့ပေါ်လာတယ်ကြဒုက္ခစ္စာဆောင်ပြတယ်။တမန်လေးစိုက်တယ်။ဘယ်လိုပဲပြောဒီပဲပြောဖြစ်ပေါ်လာတဲ့မြတ်တော်သင်္ကန်တတရားတို့ဒီဖြစ်နေတယ်ဖြစ်နေတယ်။ဉာဏ်လေးနဲ့ခြေသားကနေကြည့်။ဒီကံဒီရက်ကပြီးတော့ကြည့်ဒီခန္ဓာကိုသိစို့ခန္ဓာလို့ဆိုတာခန္ဓာပဲရှိတယ်။ဟောတရားကမြတိခန္ဓာသမဒုက္ခကိုပြီးတော့ခန္ဓာသမခန္ဓာနဲ့ပြုသောဒုက္ခစင်ရဲ့ဤလက်တည်းမရှိဘူး။ခန္ဓာနဲ့ပြုသောစင်ရဲ့တည်းမရှိဘူးပဲလို့ညာတိတန်ရင်ပရံသောနိဗ္ဗာန်နဲ့ပြုသောချမ်းသာခြင်းလည်းမရှိဘူး။နိဗ္ဗာန်ကချမ်းသာတယ်။အဖြစ်လည်းမရှိပြည့်လည်းမရှိတော့ချမ်းသာတယ်။ဖြစ်စီရပြည့်စီရမရှိလို့ချမ်းသာတယ်။ဖြစ်စီရပြစ်စီရရှိလို့ဆင်းရဲတဲ့ဒုက္ခသစ္စာဖြစ်နေရလို့ဒုက္ခသစ္စာပြင်းနေဒုက္ခသစ္စာဖြစ်ပြီးပြစည်းနေရလို့ဒုက္ခသစ္စာဒုက္ခသစ္စာနဲ့ဒုက္ခသစ္စာပြတယ်ခန္ဓာကဒုက္ခသစ္စာမှာညီရောလက်သစ္စာပေါ့ဘူးညီကြည့်အဲဒီလိုကမ္မထာအထုပ်ကိုစဉ်းစားမှမှတက်ခတိရကြောင်ရည်ဆိုင်ဒီတိခံမိကြီးဇွဲသူဝလုံးတော်မင်းရဲ့ဒီဖောက်ပြန်မပြောနဲ့အရင်ဒီချုပ်ပါ့မယ်အသွေးဒီခံမပြီးစီအယူဒီကြီးမသွားပြီးစီအဲ့ဒီစိတ်တက်ထားရဟိုဖောက်ပြန်ပြကြနေလို့ခန္ဓာနဲ့ခိုင်းတာလို့ဒေတနာနဲ့ခိုင်းတာလို့ဒေတနာရုံမှာနေခိုင်းတာလို့ငါဒုက္ခရောက်တယ်ဒီဒီကိုယ်ဥခန္ဓာနာခန္ဓာမို့ခြင်းမို့အနိယအနာကြီးမှတ်နေမှတ်ပြတရားညောင်းတော့ဝေါ်နေတယ်ခန္ဓာ
ဒီနေ့ဒီခိုင်းတာမဟုတ်ဘူးခန္ဓာနဲ့ဘယ်လောက်ပြနိုင်လဲပြတ်သန်းတရားတရားတွေခိုင်းရစွဲတံတားနဲ့ခိုင်းရတယ်ဒီခံပြီးတော့ခိုင်းပြီးရစိတ်ရှိစွဲတံပြီးနေခံစိတ်ရှိစွဲတံပြီးခံပြီးတော့ဒါခန္ဓာလို့ခန္ဓာကတော့အမြဲတမ်းလို့ဆောင်းနေတယ်ခန္ဓာကတော့မြင့်ပတ်တရားသူသဘောကိုဆောင်ပြတယ်။သင်္ချာပြတဲ့ခန္ဓာကြည့်နေကြလေးကနဲ့သင်္ချာပြတဲ့ခန္ဓာကြည့်နေကြလေးကနဲ့အရှိခန္ဓာနဲ့အတိညာနဲ့ဒုက္ခသစ္စာမမေကသစ္စာတို့ဒုက္ခသစ္စာမမေကသစ္စာတို့မေကသစ္စာမနိရောဓသစ္စာတို့ကြည့်ပြီးသွားလို့ဓမ္မကသူသဘောကိုဆောင်သွားလို့ဘောတဲ့ဒိဋ္ဌိမဲ့ကြောင့်ရတဲ့စိတ်ကြည့်ရမယ်လို့ကရောက်ပြီးရတယ်သိချင်ရတယ်နိဒီကစိတ်ကြည့်တော့ကျိုးတိချမ်းတိစိတ်ကိုဆွာချတာခန္ဓာကိုဆွာခန္ဓာကိုစိတ်ကိုတောင်းတိကျပြီးမှခန္ဓာစိတ်ကိုချုပ်တိပြီးမှခန္ဓာတရားမှတ်ရတာစိတ်ကိုချုပ်တိပြီးမှခန္ဓာခန္ဓာကိုအတ္တအတ္တမတောင်းတိပြီးမှခန္ဓာရှုချက်ကြအတ္တအတ္တမလုပ်ပြီးတော့မလုပ်ဘူးတရားကတော့မရှိတော့ခြံပြအောင်စောင့်ကြည့်ရလို့ရှင်သာရိပုတ္တရာဘုရားရှင်ကြီးကဘယ်အမိမှာသမတ်တက်ပြီးခန္ဓာကိုစောင့်ကြည့်ပါလေလေပုံမှန်လေးဒီကြောင်းရလေးဆိုင်ပြီးတက်တက်ပြီးကြည့်ပါဒီခန္ဓာဒီအကြည့်ညာအောင်တရဇဒီဒီစီတဲ့ခန္ဓာကြည့်နေတာလေးကနေပြည့်ပြည့်နဲ့မင်းနဲ့ကိုက်လို့ဒီဆိုင်မှာမဒီဆိုင်မှာမဒီဆိုင်မှာမကြည့်စိတ်ကိုတကောက်တသာမြင်နေရစိတ်ကိုချမ်းသာတာလေးနဲ့တက်တက်ပြီးကြောင်းရဆိုင်ပြီးတော့တွေ့နေရသဘောကိုကြည့်သဘောလက္ခဏာကိုကြည့်သဘောဤလက္ခဏာအခြေမရှိဘူးသဘောလေးတချို့ချို့တဲ့လုံးလုံးတဲ့ရွာရွာတမောမောလေးအမြဲတမ်းတစ်စက်ဖြစ်ပြီးပြည့်နေတဲ့သဘောဒီပစ္စည်းရဲ့သဘောကခန္ဓာကြည့်နေကြပြီးကနည်းဒီပစ္စည်းရဲ့ခန္ဓာကြည့်နေကြပြီးကနည်းခန္ဓာရှိနေတယ်ခန္ဓာရဲ့သဘောလေးကိုနည်းထောက်ကြည့်ရမယ်မိမိဖြစ်ခြင်းတူမဖြစ်ဘူးတော့ကိုထားတူမနေဘူးတော့ခန္ဓာကြီးကသူသဘောသူဆောင်ပြနေတယ်ဆိုအနတ္တဉာဏ်ကအနတ္တခန္ဓာအနတ္တလို့ပြတယ်ခန္ဓာတော့အနတ္တသဘောဩကအနတ္တခန္ဓာအနတ္တလို့ဆောင်ပြတယ်ဘဝဒီဇိုင်းနာမတောင်းရလေးဆိုင်ကြီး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 ရင်းနဲ့ပြင်နေအကြည့်ခန္ဓာကိုသိရအောင်တဲ့ဆက်မယ်ဒိမ့်မွေးဒိမ့်မွေးဒိမ့်မွေးမဖြစ်ဖြစ်နေမယ်နဲ့ကဲဒိမ့်မွေးဒိမ့်မွေးနဲ့ဖြစ်စုဆုံးသွားလို့မဖြစ်မဖြစ်တဲ့ဏိရောဓသစ္စာနဲ့တော့ကြည့်တိပါတယ်။ကိုကဉာဏ်နဲ့လည်းကိုဆုံးအောင်လုပ်ရမယ်နော်။ဒါကြီးလောကဆုံးအောင်လုပ်ရမယ်ခန္ဓာအဆုံးဉာဏ်နဲ့ဖြစ်ဖြစ်ဆုံးဉာဏ်နဲ့လည်းတဲ့ခါမှာလုံမချူနဲ့ခြာမချူနဲ့အောက်မှထမ်းပြီးလူလူလေးပုံမှန်လေးစိတ်ကိုတကောင်းသက်သာလေးနဲ့ပေါင်းရတဲ့ကြိုးစားပါဉာဏ်နဲ့ပါ။တရှိချင်းလေးမှာသမာဓိရှင်ရတာပဲဖြစ်တာ။ဒုက္ခဆုံးအောင်ဉာဏ်ကရုံးချသွားလိမ့်မယ်။တော်ရို့တရားဆိုတာဉာဏ်လို့တော့တန်လို့ပေါ့အားရှိတဲ့တရားမှတ်လို့ရတာပေါ့ဉာဏ်လို့ဉာဏ်နဲ့လို့ရအမြဲတမ်းသတိဝိရိယဉာဏ်သတိဝိရိယဉာဏ်လို့ပြောကြလေးဆိုင်ပြီးကျိုးသားရေးတယ်လို့ဉာဏ်ကသူ့ဘောကိုဆောင်ပါတာဒါတော့သူ့သဘောကိုဆောင်အောင်ဉာဏ်မှပေါ်အောင်ကျိုးစားနေကြပါသည်အထုနေကြပါသည်လို့မြတ်တံပုံရင်ခြေတနာဤပုံဆုံးွားခြင်းရောက်လျက်ချီအေမီယံပုံညာတမင်းနာဘယမသောသိနေယံဤဘောဘောညံပြတ်သောအလုပ်ပြင်းခြင်းနေယံတော်မြတ်တို့ကိုနာယူခြင်းမတကြီးတုံးတဆင်ញံရသောဥဒ္ဓဇေရနာတရဆုံးအားတို့ကြောင့်အခါတိပရိက္ခဏိမနယစိစေတံသောအတရံသံသူယူ၍ဝိမဉ္ဇဒုက္ခမုံတို့မှကိဝိယဖြစ်ဖြစ်သောအာဘယတိယောဂဝိရဏတို့မှလူကိယဖြစ်သောအာမရဏသိခြင်းဒုက္ခပေါင်းတို့မှကိဝိယဖြစ်ဖြစ်သောဒီဝံဒုက္ခကတိဒုံယမမြင်နိဗ္ဗာန်သို့ပါပုန်နိဗ္ဗာန်ကြီးဆက်ရောက်နိုင်အောင်ကြိုးစားအထောက်နိုင်ကြစေကုန်ယသတိကျေသူတရားဒီဝေပိုင်းစုတော်မြတ်ပြီးသာမေဤသို့ဒုယယမြတ်သောညာကြောင့်မတ္တပိမံဤနိဗ္ဗာန်ကိုဧကံဆုံး
Yeah.